ကျွန်တော်တို့နေရာကလည်းဖန်တိုင်းပြောရင်ညနေတာကျော်လည်းကျွန်တော်နေရာအရင်တော့ကလည်းမခင်ဘူးဟုတ်တယ်စကားနှစ်ခွန်းလောက်ပဲပြောကွာဒါပေမဲ့ဒီပွဲရှောင်မယ်ဆိုတော့အစခင်တာပါကူဒီပါစမပေးရအရန်ရှိရအဲ့လိုအရန်တည်ငြိမ်ပြီးတော့အရန်အဲ့လိုအေးဆေးဆေးပေါ့နော်အင်တာဗျူးတွေမှာတွေ့ရတယ်လေဒါပေမဲ့အရန်ရှိရလည်းပြောတာတွေ့ရပါစမပေးထားနိုင်ဘူးကတအားရှိရသူကနှောက်လို့ရှိရအရန်ကိုချမ်းမဲမှာညီမလို့ညီမကိုကြည့်ရတာလို့ကလေးမင်းနဲ့မပြူလို့လှရဲလို့ဟိုခဏဝေးပါလေတော့ထိနိုင်တယ်လို့ကွန်မတီစီမိုက်တယ်လို့ဒီစပါအကူရောပဲလက်ကြည့်ပြီမယ်နုတယ်ကိုလည်းရှုံးလျှောက်တာ၈နှစ်လောက်ရှိပြီကျွန်တော်ကတော့ဘယ်လိုကံစားရလဲဆိုတော့၄ဝလေးတော့ကောင်းတယ်ပြီးတော့ပို့ပါပါရှိတယ်ချစ်စရာလေဟုတ်ပါတယ်အမြက်ကတော့ traditional ဆိုလို့ရှိရင်အစကရအရင်နဲ့တက်တယ်ပေါ့နော်မြက်ကလည်းရှမ်းတိုင်းရင်းသူဆိုတော့မြက်ကအဲဒီရှမ်းရိုးရဝတ်စုံလေမြက်ကဝေးရအရင်ကြိုက်သလိုအခြားသူများဒီချင်းရိုးရဝတ်စုံလေကချင်ရိုးရဝတ်စုံလေတိုင်းရင်းသားဝတ်စုံတာမြက်ကအရင်သဘောကျပြီးတော့အရင်ကမှဝတ်ချင်တဲ့သူပေါ့နော်အဲ့တော့ဒီနေ့ကိုပြန်ရဲပွဲမှာဒီတစိတ်တစိတ်သားဒီချင်း wedding dress တွေဝတ်ခရတဲ့မြက်အရင်လဲဝမ်းသာတယ်ကောင်းလည်းကြည့်ပါတယ်ဟုတ်ကဲ့ပါပြောပြပါအမြက်မလားလားလာသူနဲ့ဒီဝတ်စုံနဲ့ပြန်လိုက်ပါဘာဆူပါအဲ့ကမြက်လက်ကြောပြအောင်ချက်ရဲနဲ့ပဲရှိနေတာပေါ့ဟိုအဲ့ခါလာတော့ဟိုရဲ့ရဲ့ရောက်ကလည်းမတိုင်းပြောရင်ဟိုညနေတာကျော်လည်းကျွန်တော်နဲ့အရင်တော့ကလည်းမခင်ဘူးဟုတ်တယ်စကားနှစ်ခွန်းလောက်ပဲပြောကွာဒါပေမဲ့ဒီပွဲရှောင်မယ်ဆိုတော့အစခင်တာပါကူဒီပါစမပေးရအောင်အရင်ရှိရစတွေ့ကြရအခုကြာတော့မြက်ကအလိုไลน์มาไปတွေ့ပါဘောเนาะရုပ်ရှင်ဇာတ်ကားကြီးဘာကြီးခင်မပဲတွေ့ပါအဲ့လိုအရန်တည်ငြိမ်ပြီးတော့အရန်အဲ့လိုအေးဆေးဆေးဘောเนาะအင်တာဗျူးတွေမှာတွေ့ရတယ်လေဒါပေမဲ့အရန်ရှိရတယ်ပြောတာတွေ့တော့ဘာစမပိတ်ထားနိုင်ဘူးကတအားရှိရသူကနှောက်လို့ရှိရတယ်အဲ့ဟိုချမ်းမဲမှာဟုတ်အေးရလို့ကြာတော့အေးပါတယ်ဒါပေမဲ့သူချက်မှာကျွန်တော်တွေ့တိုင်းခွီးကြတိရပဲခင်တရားတော့မှာတော်တော်ရှိရတယ်ပြောရကောင်းပါတယ်ဗျာအဓိကတော့ဗျာဟိုမနေ့ကဆိုလဲကျွန်တော်ဒီ rehearsal လာလုပ်ပေးတယ်ပေါ့နော်ညီကောင်မောင်မကြီးအများကြီးပဲဆိုတော့ဟိုကျွန်တော်အလဲမရောက်ခင်ဟာသားရေလျှောက်ပြောနေကြတာပါအဲ့ဒီရောကနေပဲခင်သွားတာပါဟုတ်ကဲ့ပါရက်သွင်တော့ကလေးမြောက်မင်းတိရတိတို့လာတိရတော့တကယ်ရမ်းလာဟုတ်ကျွန်တော်လည်းပြောပါရယ်ပွဲမှာသူ့ကိုစုံရင်းတော့ညီမလို့ညီမကိုကြည့်ရတာလို့ကလေးမင်းနဲ့မပြူလို့လှရဲလို့ဟိုခဏဝေးပါလေတော့ထိနိုင်တယ်လို့ကွန်မတီစီမိုက်တယ်လို့ဒီစပါအကူရောပဲလက်ကြည့်ပြီမယ်နုတယ်ကြည့်ရလားဘာတို့ပြောရမှန်ပါလေမျက်ထက်တော့ကြည့်ရလေကြည့်ရအဲမျက်ထက်ဘယ်တော့ကလဲအဲနှစ်နှစ်ပေါ်ပါတယ်သူက18ဆိုကျွန်တော်က19ပေါ့ဟဲ့ညညအတက်မပြောပြဘူးဟုတ်ပြောပြလာတော့ဟုတ်ပါဘူးညပြောပြပါဦးနော်ဒီမှာနေကြည့်ဖြစ်တဲ့ချင်းအခုချမ်းမင်းတွေ့ရိုက်တဲ့မင်းသမီးတွေတော်တော်များများနဲ့မျက်နှာတော်တော်လေးခင်တော့လေကြည့်ဖြစ်ပါတယ်ပြောင်းမြဲတဲ့ငွေချင်းတွေထဲမှာလည်းကိုချမ်းမင်းရောအရန်အလိုယူတုပ်ပြီးတိုက်ခဲ့သူတွေရှိော်လေသူကအကောင့်ထဲမှာအဲ့လိုအများရန်တင်တော့မြက်ကကိုချမ်းမင်းနဲ့အရင်တော့ကမခင်ပေမဲ့အများရန်တွေ့နေကြတော့ရှိရဲ့ရှင်ဟုတ်အပိနေပါတယ်သူရဲ့ဟိုငွေချင်းချင်းတွေတော့နော်ဖော်တို့ကကျွန်နဲ့ကားရိုက်တွေမှာစုံပြီးတော့ဒီနေ့ကတော့ခုမှပါသာလို့ရှင်ကိုချမ်းမင်းနဲ့လို့စစ်သူဖြစ်လို့ရှင်တော့အရန်ပြော့စရာကောင်းမှာတစ်ဆက်လီမအောင်မပြင်းနေအောင်ဆိုတော့အမခန်နဲ့ဟိုပုံစံကြည့်တော့အဲ့လိုတီတီငင်ငင်ကိုကြီးပြင်မဲ့အရန်ရှိရအရန်ရှိရဘာလို့ရှင်တော့ပဲပြောင်းလို့တော့အဲ့လိုအခုသူများအဲ့လိုမပြောင်းတဲ့အတွက်တော့အရန်ပြောရပဲပြောရမှာပြောပါလေအော်ဘယ်အရန်ရှိရတော့ဒီထားဟိုမဲ့သက်သာရရဲ့လူလုံးလုံးအရန်ရင်းတဲ့လူလုံးကအဲ့လိုမလဲအဲ့လိုတော့လည်းမပေါင်းပါဘူး။ခုနောက်ပိုင်းနေဆိုလို့ရှိရင်ကျွန်တော်ဟိုစိတ်ကိုကုမွင့်လေးလေးပဲနေစိတ်ရှုံ့မဲ့အရာကောင်းတဲ့ဘမတိတ်ထား။တရပီတရဟိုဟာကိုပြောနေပါတယ်။မြက်က TVC လေးရောရိုက်ဖြစ်နေပါတယ်ရှင်။ဟုတ်ပြီးတော့မြက်ကအဲ့လိုအခုဆိုလို့ရှိရင်တော့အမြဲပရိသတ်တွေကိုပြီးပါမယ်လို့ပြောပါမယ်။ Okay ကျွန်တော်ကအခု series လေးပဲရိုက်ဖို့ရှိပါတယ်။ကားဖို့ရောက်လို့ဖုန်းကိုဖုန်းကိမှာဗောကားရောက်တာနဲ့ဖုန်းဆက်တယ်နော်ကားရောက်ဖုန်းကိအော်စကားလက်ကကျတော့သူကအဖေအရန်ချစ်တာဗောနော်အဖေ crazy ဆိုတော့သူအဲ့လိုတက်တက်ကဲကဲအရန်ချစ်တော့လေမျက်နှာအောင်မတည့်ဘူးအဲ့ဆိုကွာဝိုင်းကခကြီးအရန်သွားတော့လေတော့မသွားခင်ဆိုမျက်ကိုမြဲမှာခဲ့
မြတ်ကလေးနဲ့ရှင်ရံမဖြစ်နဲ့နော်လေးလေးမမနေနော်သူပြောပြီးမကြောက်မြတ်ကသူလည်းထွက်ရောတန်းရံဖြစ်တာပဲလို့ပြောတယ်အဲ့လိုသူ့ကိုတငယ်ချင်းတွေလိုပဲပေါင်းတော့လေအဲ့လိုကလေးနှစ်ယောက်စလုံးနဲ့အဲ့လိုသူပြောရှင်ရှင်ခီလာဝါလာလို့တားမိဆက်ဆက်ရေးဖို့ပဲနဲ့မြတ်တော်လို့တငယ်ချင်းတွေလိုဖြစ်နေအောင်လို့ပြောသူပါလို့ပါတော့နော်သူကဝိုင်းဟိုပါမြတ်ကလည်းလူတယ်စကားလက်ကလည်းလူတယ်ဂျီတန်းကလည်းဝင်လူတယ်အခုဆိုလို့ရှင်အဲ့လိုမျိုးပါမြတ်တော် family ပုံစံလေးရပါပါဘာဖြစ်တာမမေရောကောဖီကိုရမ်းကျွန်တော်မြက်ကတစ်ခါတည်းဆိုစပါဘောမြက်ကအိုပါရဲ့အရန်ခြိုက်တော့ကိုရီးယားမင်းသားပုံလေးနဲ့ပြရဲအဆိုဖိဖိကိုပိုင်ယူလိုက်တော့မမေကတော့အိုပါကိုပဲရွေးချယ်လိုက်တော့မယ်ရလာဆိုရတယ်လိုက်သွားတယ်သူကွာတော့တဲ့သူ့အပိုင်ပေါ့နော်ကိုကွာမိုင်းအောင်တော့သူ့အပိုင်မြက်ကတော့လိုက်သွားတယ်လုံးဝနှမျောချင်းမရှိဘူးကလေးတွေကသူ့အပိုင်ဟုတ်တယ်အဲ့တော့ဒါကိုသမီးကလည်းဒါကိုအပိုင်ဆိုလို့ရှိရင်တော့မြဲတယ်လားဖျားရှိဖို့ပြောရတယ်လားပြရတယ်ဟုတ်ကဲ့ဖိဖိကတော့တော်တိတိတတာဆပြောတတ်ကလေးอ่ะဆိုအဖေမအဖေဆိုအဖေဖះရှိခိုးမယ်အဖေထမင်းစားမယ်ပါပဲလို့လို့သူကအဲ့လိုပမိုင်းလေးလက်လိုက်လုပ်ပြရပါတော့အဲ့လိုဒီပါရှိခလေးမရပါဘောချက်လားပြန်မြင်ဘူးလားမြင်မှုသေးဘူးเนาะညီမကလေးနဲ့ကိုယ်ကမဆုံးဘူးဆုံးဒါပေမဲ့နေရအခုပမောက်ဆုံးလာပြောရစကညီမရဲ့တခုလောက်မေးစားရှိလို့ရညီမသမီးလေးမျက်လုံးရမ်းလာတယ်ဆိုတော့အခုရမ်းလာတော့သူကလေးလေးမျက်လုံးလေးဆိုအညိုရောင်လေးလေဟုတ်ဝိုင်းနေရတော့เนาะဝိုင်းနေချစ်စရာလေကိုရုပ်လေးကိုရီးယားဖြစ်တင်တာအရင်ပြည်သက်ကြီးအားလုံးမင်္ဂလာပါလို့အများရပေးပါရှင်းများကြီးတို့ညက်ကိုခုချိန်ကြီးချစ်ပေးရဲ့အားပေးတဲ့ဆောင်သူများကြီးတက်ပါတယ်ညက်လည်းအများကြီးစားနေပါရဲ့ရှင်ဘယ်လိုလဲ bye